ဘုရားစကားကိုနားမထောင်တဲ့လူတွေကအကုန်လုံးဒုက္ခရောက်ပြီပေါ့အဲ့လိုပဲဘုရားအစ်စ်ပေးတာလို့အဲ့လိုပဲခေါ်တယ်အဲ့လိုမျိုးကြားတဲ့အခါကျတော့အရန်ကျွန်တော်မပြောပါဘူးဒုက္ခဟိုအရန်ဒေါသတွေကျွန်တော်ပြောချင်တဲ့သဘောကညီကိုမဟုတ်ဘူးကျွန်တော်တို့ဒုက္ခဆင်းရဲခြင်း suffering ဒီဒုက္ခကိုကျွန်တော်တို့ခံစားရတဲ့အခါမှာကျွန်တော်တို့မကောင်းလို့ကျွန်တော်တို့ကဆိုးရွားလို့ကျွန်တော်ဒီတန်ခံရတယ်လို့ကျွန်တော်တို့ဒါပြောပါလားဒီနေရာမှာကျွန်တော်၄ခု question ရေးကြပါရဲ့ဣတိလတမိုင်းမှာရှိကျွန်တော်တို့ဒီကျမ်းစာကိုနားမထောင်လို့ဆိုပြီးတော့ကျွန်တော်တို့အဲ့လိုပဲခံစားမှာဣတိလတမိုင်းမှာရှိကျွန်တော်တို့ဒီကျမ်းစာကိုနည်းနည်းစတဒီလုပ်ရပြီဆိုရင်ကျွန်တော်တို့ဒါသိပါမယ်ဣတိလတမိုင်းကနိုမက်ဒစ် people ဣတိလမျိုးတွေပြောင်းလဲစေတော်တဲ့မှာလှည့်နေရတဲ့အခါမှာဘယ်လိုဖြစ်လဲဆိုတော့အဲ့ဒီအချိန်ခါမှာသူတို့ရဲ့ဒီယုံကြည်ခြင်းပေါ့နော်ယုံကြည်ခြင်းကဘယ်လိုရှိလဲဆိုတော့အဲ့လိုပဲခံယူထားတယ်လူကောင်းတွေကတော့ဘုရားရှင်ရဲ့ကောင်းကြီးမင်္ဂလာကိုခံစားရမယ်တဲ့ဆိုလို့ အဲ့ဒီဣတိလတမိုင်းမှာအဲ့လိုမျိုးသူတို့ခံယူခဲ့ဒီတမိုင်းအကြောင်းကိုပြန်ကြည့်တဲ့အခါမှာသူတို့အဲ့လိုပဲခံယူခဲ့ရဲ့ဟုတ်ပြီကျွန်တော်တို့အဲ့ဒီအချိန်ခါမှာဒီယောဘအကြောင်းကိုကျွန်တော်ပြန်ပြီးတော့စဉ်းစားရအောင်နော်ယောဘဘယ်လောက်ကြည့်သူကအဲ့ဒီမြို့မှာဟိုဘယ်လောက်ရော ကျွန်တော်ကျမ်းစာဖတ်ပါမယ်ယောမဝတ္ထုခန်းကြီး7ယောမ21:9ရောက်ပြီးဥစ္စာပြိုင်နေဤထိုးသူသည်စုံလင်ဖြောင့်မတ်ခြင်းရှိဤဟိယသခင်ကိုကြောက်ရွံ့သောသူမကောင်းသောအကျင့်ကိုရှောင်သောသူကြီးတားခဏရောက်ဖြင့်တမီ3ယောက်ရှိသူ၏ဥစ္စာက900ခဏထောင်ကလောက်3000နွားရှိ900ညီမ900ငေသာအတိုင်းမသိရာတိဖြစ်၍ ထိုးသူသည်အရှင်းမျက်နှာအရသားတကားတွင်ထက်သာ၍ကြီးသောသူဖြစ်သည်။ယောဘသူကတကယ်ကိုပြောမှာပြောရမယ်ဆိုလို့ရှိရင် righteousness သူကတကယ်ကိုကြောက်မတဲ့လူတစ်ယောက်ဖြစ်တယ်။ကျမ်းစာမှာဒီယောဘဝတ္ထုအခန်းကြီး1အငယ်1နှစ်ကိုဖတ်မယ်ဆိုလို့ရှိရင်သူရဲ့ဘဝအသက်တာကတကယ်ကို righteousness ရှိပြီးတော့ကြောက်မတဲ့လူတစ်ယောက်ပဲဖြစ်ပါလေ။ ဒါပေမဲ့အဲ့ဒီဖြောင့်မတ်တဲ့သူကဘာဖြစ်လဲအကုန်လုံးပြက်ဘုနာဒါသမီးတွေအကုန်လုံးသိရရှိတဲ့များအဥ္စာတွေအကုန်လုံးပြုံးတယ်ဒုက္ခရောက်ဒုက္ခဆင်းရဲခြင်းကိုသူခံစားရတယ်အဲ့လိုမျိုးဒုက္ခဆင်းရဲခြင်းကိုသူခံစားရတဲ့အခါမှာယောဘဝတ္ထုခန်းကြီး3အငယ်20ကိုကျွန်တော်ဖတ်ချင်ပါ ဒုက္ခဆင်းရဲခံရသောသူအာအပေကြောင့်အလေးကိုပေးသည်။ဒါယောဘကပြန်ပြောတာ။သူနေတဲ့နာသမီးတွေလည်းတယောက်ပြီးတယောက်ဆုံးတဲ့အကြောင်းကိုကြားရတယ်။ရှိသမျှဥစ္စာဘောဘွေနာဒိဋ္ဌာတွေအကုန်လုံးဆုံးတယ်။အကုန်လုံးတည်တယ်။တရားမှမရှိအောင်သူရဲ့မိသားစုတွေအများကြီးရှိပြီမဲ့အကုန်လုံးဆုတ်ခွာကုန်ပြီ။ ဒီလိုမျိုးဒုက္ခခံစားရတဲ့အခါမှာသူကဘုရားရှင်ကိုတော့အပြစ်မတင်ပါဘူး။အပြစ်မတင်ဘဲနဲ့သူကဘာပြောလဲဆိုရင်ဒုက္ခဆင်းရဲခံရသောသူကအပေကြောင့်အလင်းသေးတယ်။နော်အဲ့တော့ဘာပဲဖြစ်ဖြစ်ချစ်တော်ညီကိုမှမဟုတ်ဘူး။ကျွန်တော်ဒုက္ခဆင်းရဲခြင်းကျွန်တော်ရှောင်လို့တော့မရပါဘူး။ကျွန်တော်ခရစ်ယာန်များလည်းပဲ ခံစားမှာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာထိုင်နေတဲ့သာသမီများလည်းဒုက္ခဆင်းရဲခြင်းကိုကျွန်တော်ခံရ suffering ကျွန်တော်ပညာရေးအတွက်နဲ့ suffering ကျွန်တော်ခံရပါပဲ
거기에 로 존의 삶으로 저 suffering 저로 가서 마베 사원이네 빠데로 저로 돌카 신예 진고 가냐 마베 다이메치도니 몽하로 저로 하 용지네 누냐 피데 베장나 돌카 신예 진고 마칸사야 구로 뵤루도 마야바 여호와께도 이네 돌카 신예 진고 칸사야 비메 ပါဖြစ်လို့အလင်းပြီးတာလေဒုက္ခဆင်းရဲခြင်းထဲမှာကျွန်တော်တို့ဖြေရှင်ကလွတ်မြောက်ခြင်းဖွင့်ဖို့ပြီးတယ်ဆိုတာကျွန်တော်ဒီလောက်တဲ့ကျွန်တော်ဥပမာပိုင်းနေတဲ့ပြောခြင်းပါလေအဲ့တော့ခုနကဗာတိဖတ်တော်လေးကျမ်းစာကိုကြည့်တဲ့အခါမှာခရစ်တော်ကဂါဒရာပြည်အိုင်တစ်ဖက်ကမ်းကိုရောက်သွားတဲ့အခါမှာအဲ့မှာနတ်ဆူးဆွေးနေတဲ့လူတယောက်တွေ့ နဆူဆွဲတယ်နော်ကျွန်တော်ကနဆူဆွဲတယ်ဆိုရင်အဲ့နဆူဆွဲတဲ့သူကဘယ်လိုဖြစ်လဲလို့ကျွန်တော်လည်းကြည့်အောင်ညီညူတော့နဆွဲတော့သူဒီတင်းကြိုင်းကစားပြမှာထွက်လာပြီဘယ်ကနေထွက်လာလဲဆိုအိမ်ထဲကနေထွက်လာမဟုတ်ဘူးရှစ်တော်ညီကမှတို့ဒီနဆူဆွဲတဲ့သူကတင်းကြိုင်းကုန်းမှာနေတဲ့လူကအတုပရာစာပဲရှိတယ်။တင်းကြိုင်းကုန်းမှာဘယ်လူမျိုးပဲဟုတ်ပါတော့ကျွန်တော်ဒီမှာတော့ခန္ဓာလေးဒီမှာပြောပါရဲ့ဟိုတင်းကြိုင်းကုန်းလေးတွေကဟိုကြောက်တိုင်လေးတွေနဲ့တုံထားတာတကယ်ကိုစရတယ်ပေါ့နော်ဒီမှာတော့အာဒီဟိုတောင်တောင်းမလားနော်။လက်ခင်းလေးတွေနဲ့ကျွန်တော်ဖိလစ်ပီးရောက်သွားတဲ့အခါမှာတကယ်တင်းကြိုင်းကုန်းရောက်သွားပန်းချာလို့ထင်တယ်ဘယ်ဟုတ်လဲမြက် မြတ်အောက်ကဆရာဖန်ကြည့်ရမြတ်အောက်ကဖန်ကြည့်တော့ဟိုနံပါတ်2ထိုးတာရအဲ့ဒါကျွန်တော်လဲအာခင်ဗျားတို့ဖန်ကြံအောင်ကြောက်ဖို့တော့ကောင်းတယ်เนาะပြောစရာတော့ကောင်းတယ်ဒါပေမဲ့ကျွန်တော်မြန်မာနိုင်ငံနေတဲ့တော့တင်းကြိုင်းကုန်းဟာတကယ်ကိုညစ်ပတ်တဲ့နေရာဆိုးညစ်တဲ့နေရာဘယ်လို့မှမနေပါဘူးတရေတစီရှိတယ်ကျွန်တော်ပြောရရင်ဘယ်လိုမှာเนาะဟိုလူတွေထင်တာပေါ့เนาะ အဲ့ဒီအရကနေတော့ဖတ်တော်လို့ရှိရင်တရက်တစီရကဲလုံးနဲ့ပေါက်တယ်အဲ့လိုမျိုးပေါ့ကျွန်တော်အဲ့လိုပဲခံယူထားတယ်အဲ့တော့တင်ကြိုင်းကုန်းကလူမှမနေပါဘူးပြောစရာကောင်းတဲ့နေစရာကောင်းတဲ့နေရာတော့မဟုတ်ပါဘူးလူတွေမရှိတဲ့နေရာလူတွေမရှိတဲ့နေရာမှာဒီနဆူဆွဲတဲ့ကဘာဖြစ်လို့နေရတာလဲနောက်သူ့ကိုတန်ကျိုးတဲ့အပေသူတွေအပေသူမျက်ချီရွေးမနိုင် ตันจูฉี่ลงมาได้ดีแล้วที่ดูว่าก็บอกกูอ่ะกูดุขะเป็นดุขะเป็นฉี่จีนตันจูรู้ก็เฉยพันยาสว่าจีซั้นโดเลยตันจูก็ซั้นแผ่อยู่ฉี่จีนก็เพ็ดกุกุก็หน้าจีเอาลงเจ้าเมียนมาในกามาบอกเนาะชะอาสวยดีมุสลิมนี่สิดีเจ็บบ้านมาบอกเนาะตรุบาลุเลยสรุป ဒါလေးနဲ့ဘရိတ်ဒါနဲ့ခွဲပြီးတော့ဒီလိုမျိုးရင်ဘတ်ကိုထုတယ်အဲ့ဒါကိုညွတ်ပြီးတော့သူတို့ဟိုဘောခရီးလက်အာရင်ဘတ်ကကျွန်တော်တို့စဉ်းစားကြည့်နော်ဟိုဒီဘရိတ်ဒါနဲ့လက်ခွဲတယ်ရင်ဘတ်ကိုလည်းထုထားတယ်ဆိုတော့တွေးကအဆက်မပြတ်မပြတ်ထွက်အောင်ဘောနော်ဟိုသူတို့ကသူတို့ရဲ့ဖိတ်ပေါ့သူတို့ရဲ့ယုံကြည်ခြင်းဒါနဲ့ခန္ဓာကိုယ်ကိုထိကပ်အောင် ဆာဘရီမော်ဒီဒုက္ခဆင်းရဲခြင်းကိုခံစေအခုနဆွဆွဲတဲ့လူကလည်းကျွန်တော်တို့ကစဉ်းစားကြည့်တဲ့အခါမှာကိုယ့်အကိုဒီခန္ဓာကိုယ်ကိုလည်းပဲတန်ကျိုးနဲ့ချီတယ်လူတွေကချီထားရင်လည်းချီထားမယ်ပြောမရဆိုမရလို့တန်ကျိုးနဲ့ချီထားတယ်လှောင်ထားတယ်ကျိုးနဲ့ချီတဲ့အခါမှာတန်ကျိုးတော့ပြတ်အောင်အဲ့လောက်ယုံနိုင်တယ်ဆက်ဖက်ကျွန်တော်စဉ်းစားရအောင်ကျွန်တော် ကျွန်တော်အရက်တော့အရက်သမားတွေကျွန်တော်အသိတော်မှာလုပ်တဲ့ခါမှာအများကြီးရှိပါတကယ်တနာဖို့ပေါ့မိမိကိုယ်ကိုမိမိဒီခန္ဓာကိုယ်ပေါ့နော်ဒီအရက်တော့တော်ဘုရားအာကျွန်တော်ဒါအသိတော်မှာလုပ်တဲ့ခါမှာအများကြီးတွေ့ကြုံရတယ်လူငယ်တွေပြောတယ်အာခင်ဗျာမတော့ပါနဲ့အားစရာကျွန်တော်ကတောက်ပြီးလို့ရှိရင်တော်တော်စားတာခင်ဗျမစားပဲတရားတွေ
ုံမစားတဲ့ကောင်ကြီးအကုန်လုံးပေးပုံပြီအဲ့လိုမျိုးသူတို့ကအချောင်းပြတယ်ကျောင်းကျင်တဲ့သဘောကတော့ခြေစောင်းကြီးကမနဲ့ကိုကိုကိုမိမိရဲ့ခန္ဓာကိုယ်ကိုပြတ်အောင်ချက်စီးတာဟာအဲ့လိုကြီးကျွန်တော်တို့ကဟိုလုပ်တယ်အဒစ်ဆက်တဲ့ကျွန်တော်တို့ကခုနကျွန်တော်ပြတ်သွားတဲ့ကျွန်တော်တို့ဒီကြောင်ပေါ်မှာကျွန်တော်ဘာခံစားနေရလဲဆိုကျွန်တော်သွားတယ်အသိတော်လေးကျွန်တော်တီထောင်ပေးတယ်ဒါတော့ကျွန်တော်ဒီကြုံလို့ကျွန်တော်ပြောတာပါကျောင်းတောင်ပေါ်မှာပါလဲဆိုတော့ပေပေါင်း4000 5000လောက်ရှိရဆိုတော့တခြားအပြင်တွေကမဖြစ်ပါဘူးငရုတ်လို့ဘာလို့လဲစိုက်မရအောင်ဒါပေမဲ့စီမိုင်းသမားအချို့ကလာတော့ဘိန်းစိုက်ကျွန်တော်အသိတော်တွေထောင်ထားပြီးအသိတော်တွေမှာယုံကြည်သူတွေရှိနေပြီဒါပေမဲ့ကျွန်တော်အခုလာကာလေးပေါ့နော်ကျွန်တော်တစ်ခေါက်သွားတဲ့ခါမှာအာဆရာဒိစားထားတယ်ဘုရားကျောင်းလည်းမလာနိုင်တော့အင်မတန်မှရှင်သာဆရာကောင်းတယ်ဒီခန္ဓာမှာဘိရှုမယ်ဆိုရင်ဘယ်ကလာကောင်းတော့တတိယတဲ့သူဘဝတော့တော့ဘုရားကြောင့်လည်းမတည်တော့ဘုရားရှင်ကိုလည်းမတည်တော့ဘဝဆုံးတော့အဲ့လိုမျိုးလူတွေအဲ့တော့ဘာပဲဖြစ်ဖြစ်ဒီကာဒရပြည်မှာရောက်သွားတဲ့ဆွဆွဲတဲ့သူတွေကျွန်တော်အဲ့လိုပဲခံနေတယ်ကိုယ့်အကူဒုက္ခရောက်ဒီမှာတော့ဘာတက်နာရရှိလဲဆိုတော့လည်းကျွန်တော်မတည်ဘူးတော့ရှိတော့ရှိပါပဲဒီဆိုင်လျတဲ့အခက်ခဲဒုက္ခဆင်းရဲခြင်းတွေရှိရင်လည်းရှိမယ်ကိုယ့်အကူဖြစ်စည်းအောင်ကျွန်တော်တို့ကဖြစ်နေတဲ့အချိန်ခါလူတွေသူတွေနဲ့မနီးတဲ့နေရာမှာနေတဲ့အဲ့ဒီနတ်ဆွဆွဲတဲ့လူဟာအဲ့လိုမျိုး separated community နဲ့မရှိမဲနဲ့အဲ့လိုမျိုးရှိနေတဲ့နေရာဆွဲနေတဲ့လူကိုခရစ်တော်ကနတ်ဆွဆွဲနေတဲ့နေရာကနေတော့ဟီလီပေါ့ကျွန်တော်ကပြောပြောနေတဲ့ဟီလီကိုကျွန်တော်တို့နတ်ဆွကိုနှင်ထုတ်လိုက်နတ်ဆွကိုနှင်လို့ထုတ်လိုက်တဲ့အခါဒီနတ်ဆွတွေကအားလုံးဝက်ဝက်တွေစီကျွန်တော်ကအဲ့ဒီကြောင့်ပြောတော့ဝက်တွေစီရောက်သွားတယ်ဝက်တွေအကုန်လုံးစောက်ထုံးမုံမျောတောင်ဆောင်ပေါ်နေတော့ခုန်ချပြီးတော့ဝက်တွေအဲ့လိုမျိုးဖြစ်တယ်အခုကျွန်တော်ချားနေရတဲ့ဝက်တို့ဝေးဝက်တွေကလူတွေကိုကြောက်နေရတယ်နော်လူတွေစီကဝက်တို့ဝေးခုမှကြောက်နေရအဲ့တော့ကျွန်တော်ဘာပြောချင်တယ်လဲဆိုတော့ခြေသောင်းကြီးကိုမှတော့နတ်ဆွဆွဲနေတဲ့လူကိုနေထုံးလိုက်တဲ့ခါမှာတဲ့သူ့ဘဝဟာ change ပြောင်းလဲသွားတယ်ဘုရားရှင်ပဲရှိတယ်အဲ့လိုမျိုးဘုရားရှင်ရှိခဲ့ခါမှာလေတဲ့သူဝင်တော်မူသောအခါနတ်ဆိုးဆွဲပူတော်သူသည်ကိုတော်နှင့်အတူရှိပါမည်အကြောင်းတောင်းပါလျင် He asked to fellow with Jesus နောက်တော်ကိုလိုက်ချင်သူ့ကိုခရစ်တော်ကကူပေးလိုက်ပြီလေနတ်ဆိုးဆွဲနေတဲ့ဘုရားကို suffering မပြစ်ပြစ်အောင်ခန္ဓာကိုမပြစ်ပြစ်အောင်လုပ်နေတဲ့လူကလူကောင်းဖြစ်သွားပြီးတော့ဘုရားရှင်ကိုယုံကြည်ပြီးတော့သူခရစ်တော်နောက်ကိုလိုက်ဖို့တောင်းပန်တယ်ကျွန်တော်မြန်မာနိုင်ငံမှာခဏခဏကျွန်တော်သင်တန်းတွေလုပ်တဲ့အခါမှာလူတွေကတကယ်ပဲကြောက်နေပါတယ်လူငယ်တွေကြောက်နေပါလူကြီးတွေလည်းကြောက်နေပါအဲ့ဒါမင်းကြီးတဲ့အခါမှာအာကျွန်တော်စမ်းစာကြောက်တဲ့တော့ပဲခရစ်တော်နောက်ကိုလိုက်တော့မယ်ကျွန်တော်ဘဝပြောင်းသွားပြီကျွန်တော်ဘောနကယ်ဖြစ်သွားပြီသာသနာလုပ်ငန်းကိုကျွန်တော်လုပ်ပြရစေဆိုပြီးတော့ဆရာတွေကိုအဲ့လိုမျိုးပဲအဘယ်လေး asking အဲ့လိုမျိုးတောင်းပန်တောင်းလေးရှိတဲ့အလေးထားရှိအဲ့လိုမျိုးတောင်းတဲ့အခါမှာအဲ့ဒါကျွန်တော်ရင်ဆိုင်နေရတဲ့အခါပါလဲဆိုတော့ခုနကကျွန်တော်ပြောသူလူငယ်တွေအဲ့လိုမျိုးဖြစ်ပြီးတော့အာကျွန်တော်စမ်းစာကြောင်းသွားမယ်။သွားမယ်ဆိုတော့တော့စမ်းစာကြောင်းပြန်လာတဲ့အခါမှာကပောက်ကမာရင်ဖြစ်လို့ဖြစ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဒါအသင်းတော်တွေဒီနေ့ကျွန်တော်တ
ဒါကနာရီလေးရင်ဆိုင်နေရပါတယ်တကယ်ပြောင်းလဲလာအောင်ပြောင်းလဲလာအောင်မသိဘူးသုံးတော်လည်းကျွန်တော်ဒီနေရာမှာနတ်ဆွဆွဲတဲ့လူကခရစ်တော်နောက်ကိုလိုက်ချင်တယ်တကောက်ကောက်သူ့နောက်ကိုတော့တမန်တော်ဆင့်တပါလို့ပဲလိုက်ချင်လိုက်ချင်တဲ့အခါကိုတော့ကျွန်တော်အတူလိုက်ချင်ပါတယ်လို့တောင်းပန်တဲ့အခါကိုတော်ဒီအခွင့်မပေးဘူး ကျွန်တော်အားတော့အဲ့လိုမျိုးမပြောင်းဘူးကျွန်တော်လိုက်ချင်တယ်ကိုရောနောက်ကိုကျွန်တော်လိုက်ပြစီကျွန်တော်ဘဝကိုပြောင်းလဲအောင်ကိုရောလုပ်ခဲ့တဲ့အတွက်ကြောင့်ကျွန်တော်တကယ် Go back home to the family. ชะดอดีกูมาบ่าวจนเราดีๆจอยเนี่ยตัวเราดีๆตั้วยามเนี่ยหาเราทุกพยาจารย์เนี่ยจำบ้าลงสิเราไปตั้วเลยเราแฟมิลีเราโฮมเราไอ้พวกไปตั้วเราไอ้นี่กูแฟมิลีนี่กูเราเนกเล็กลงไม่อยากกู ကျွန်တော်ဒီမှာဆိုဆိုက်တီပေါ်ကျွန်တော်ဒီကွန်မြူနတီအကြောင်းကိုကျွန်တော်စဉ်းစားရတဲ့အခါမှာကျွန်တော်ဒီမှာနိုင်ငံနဲ့တော့မတူဘောနော်ဒါပေမဲ့မြန်မာနိုင်ငံမှာလည်းပဲကျွန်တော်လက်ဖက်ရည်တိုင်းတွေမှာလူတည်နေအရက်ဆိုင်တွေမှာလူတွေတည်နေရောက်ကြတယ်အိမ်တော်ဦးစီးတွေအိမ်များတွေကိုပဲနေကြတယ်အိမ်မှမပြောကြဘူး အိမ်မှာမပြောကြဘူးဒီဒုက္ခကိုကျွန်တော်မြန်မာနိုင်ငံမှာလည်းကျွန်တော်ခံစားနေရပြီဒီနေရာမှာရှိတဲ့ညီကိုမဖတ်ရင်ကျွန်တော်အိမ်ကိုကျွန်တော်ဖက်မလီကိုကျွန်တော်ဒီကလပ်မလုပ်ပါနဲ့ကျွန်တော်ပြောချင်တာကိုပဲ home to the ဒီကလပ်မလုပ်ပါဘူးကျွန်တော်တို့တကယ်ချင်းနေကျွန်တော်တို့အိမ်တော်ဦးစီးတွေကိုကြည့်ရတဲ့အခါမှာရက်ဆိုင်ကလက်ဖက်ရည်ဆိုင်ကရှိတယ်အိမ်မှမပြောဘူးတာသမီးတွေလည်းကြည့်ဟုတ်တာသမီးတွေလည်းအိမ်မကတ်ချင်အဲ့လောက်ကျွန်တော်တို့ကစဉ်းစားတဲ့အခါမှာကျွန်တော်တို့ကအိမ် ဒီနေရာမှာရှိကြတဲ့ဒီကိုမှမှတ်ရတယ်ကိုမိသားစုကိုပြန်ပြီးတော့တတိယပါလို့ကျွန်တော်အဲ့ဒါကိုပြောချင်တယ်ကိုမိသားစုလက်လူရှိပါနဲ့ကျွန်တော်မလေးရှားကိုကျွန်တော်ရောက်သွားတယ်မလေးရှားမှာကျွန်တော်ရဲ့ဟိုပါပေါ့မြန်မာနိုင်ငံကအလုပ်လာတဲ့လူတွေအများကြီးရှိတယ်ကျွန်တော်အရှိုးလူငယ်တွေလည်းရှိတယ်အဲ့မှာကျွန်တော်စင်ကာပူမှာလည်းကျွန်တော်ဘာရောက်ရှိကျွန်တော်အရှိုးကွန်မြူနတီပေါ့ မလေးရှားမှာလည်းကျွန်တော်အရှိုးကွန်ဒီကွန်မြူနတီကိုကျွန်တော်လုပ်ဖို့သွားတဲ့အခါမှာဟိုမှာကျွန်တော်လူငယ်တွေတွေ့တဲ့အခါမှာကျွန်တော်တကယ်ကိုစိတ်ပြတ်သွားတယ်လူငယ်တွေကပျက်စီးနေလိုက်တာကိုယ်အိမ်ကိုလည်းဝင်မဖို့ကိုမိသားစုကိုလည်းမသိဟိုမှာပဲပိုက်ကုန်နေတဲ့ငါဖမ်းတော်တယ်မှာနေခေတ်ဆားတို့ရတယ်ညနေပိုင်းအရင်တော့ ကျောင်းနေလိုက်ကြတာမိသားစုတွေတော့မြန်မာနိုင်ငံမှာဆင်းဆင်းရဲရဲပဲတကယ်ကြောင့်တော့အလုပ်လုပ်ဖို့မလေးရှားကမြန်မာနိုင်ငံရောက်ပေါ်တော့ကျွန်တော်ဒီရီကိုမမိုက်တည်တဲ့တိုင်းပဲတိုင်းနေကြအဲ့မှာရှိတဲ့ဒီကိုမမိုက်ပျက်စီးနေလိုက်ကြကိုမိသားစုကိုလည်းမသိကျော်ရှင်စရာမှာပဲညှို့ပြီးတော့အသက်ရှင်ပြီးတော့နေကြတဲ့အကြောင်းကိုကျွန်တော် နေရာကမှာအော်ကိုဖက်မလီမိသားစုတွေကိုလက်လူရှုတွေကြပါလားမိသားစုတွေကိုအချိန်မပေးကြတော့ပါလားအဲ့လိုမျိုးပဲကျွန်တော်ခံရပါတယ်ဒါကြောင့်ခရစ်တော်ကအဲ့ဒါတွေသိလို့ပဲချင်ပါလေအဲ့တော့ဘာပြောလဲဆိုရင်ကိုတော်ဒီအခွင့်မပေးတုန်တင်းဒီကိုယ့်အိမ်သို့သွားတော့ခေါရဖျားသည်နာကျင်စိတ်တော်တဲ့တင်၌ အဘယ်မြောက်ကြီးစုပြုတော်မူဒီကိုတင်ဤအဆွေမျိုးတို့ကိုပြန်ကြလော
ကျွန်တော်မိသားစုထဲမှာအဲ့လိုမျိုးဒုက္ခဆင်းရဲရောက်နေတဲ့လူတွေမရှိဘူးလားလို့ပြောလို့ရှိရှိပါလူတိုင်းလူတိုင်းမှာရှိတယ်ကျွန်တော်မှလည်းရှိတယ်ကျွန်တော်ဘုရားအတွက်လုပ်တယ်ဤကိုဒီကနေ့တော့အသိနှောင်းမှာအရင်မူပြတယ်တောင်းချမ်းပြတယ် ကိုကတစ်ခက်ကနေပြီးတော့သာသနာလုပ်ငန်းတက်တည်ခံပြီးတော့ဟောပြောနေတယ်မိသားစုကကောင်းသောပုံသက်တွေကိုကြားတယ်ဘလို့မှလုံးလို့မရအဲ့တော့ဘာလုပ်လဲလို့ပြောတာဘာမှလုံးလို့မရဒါပေမဲ့အဲ့လိုမျိုးဖြစ်တဲ့အခါမှာတကယ်လို့ဒီလူမျိုးကြီးကိုမောင်နှမတွေထဲကကိုယ့်အဖေကြီးတွေကအဲ့ဒီလိုမျိုးပြောင်းလဲပြီးတော့လာတဲ့အခါမှာ ကျွန်တော်မိသားစုတွေဘလောက်ဝမ်းတောင်လဲအခုတင်းကြိုင်းတစားမြင်ပါနေတဲ့လူနတ်ဆိုးဆွဲတဲ့လူသူ့ကိုနတ်ဆိုးကနေတော့နှင်ထုတ်လိုက်တဲ့အခါမှာဘလောက်မိသားစုတွေပျော်မလဲလူကောင်းဖြစ်သွားပြီလေသူ့ဘဝလမ်းမှာကိုရောက်သွားပြီလေအဲ့ဒီအချိန်ခါမှာဒါခရစ်တော်ကအဲ့ဒါကြီးသိရဲ့နင် ကိုယ်ပြန်ပါဖခင်ကမိသားစုကိုဘယ်လောက်ကျေးဇူးပြုတယ်လဲဆိုတာကိုမိသားစုတွေသိစေပါကျေးဇူးတော်ချီးမွမ်းပါဆိုတော့ဒီနေ့အဲ့လိုမျိုးပြောပြပါတယ်ဒါကြောင့်ချစ်သောညီပေါင်းများတို့ကျွန်တော်အနေနဲ့လည်းပဲအချိန်တော့နည်းနည်းများပါတယ်ဘာဖြစ်မိသားစုကိုလေးလူမရှိပါနဲ့မိသားစုကိုကျွန်တော်တို့ပြုစိုက်ပါ မိသားစုဟာအရေးကြီးတယ်မိသားစုဟာပျော်ရှင်စရာကောင်းတဲ့နေရာပဲကျွန်တော်တကယ်ချင်းတကားဆရာတယောက်ရှိပါတယ်သူကတကယ်ကိုဖခင်ကျွန်တော်လည်းဒီအလုပ်များတယ်မှာဒီမှာရောက်လာတော့တကယ်ဘယ်လိုခေါ်မလဲကျွန်တော်တပတ်လောက်နေလို့မရဘူးဟိုမှာရောက်မှာနေတော့အတင်းတော့လုပ်ငန်းနဲ့ကျွန်တော်အဖွဲ့ရဲ့အဖွဲ့ချုပ်ရဲ့လုပ်ငန်းအများကြီးရှိတယ် အားမအောင်ဒီဟာရောက်တော့အခါမှာဘာမှမရှိတော့စာပဲထိုင်ဖတ်တယ်ကျွန်တော်တကယ်ကြီးရှိအဲ့ဒီတကယ်ကြီးကဘာလဲဆိုတော့တကယ်ကိုတာသနာမှာရွေးရွေးချင်ချင်လုပ်မိသားစုလည်းရှိမိသားစုကိုလက်လူရှိထားတယ်တာသမီးတွေရှိတယ်ယောက်ျားလေးလည်းရှိတယ်တာယောက်ျားလည်းရှိတယ်တာသမီးယောက်ျားလည်းရှိမိသားစုကိုလက်လူရှိတော့ ဒါသနာလုပ်ငန်းနဲ့လုပ်တယ်လုပ်တဲ့အခါမှာနောက်ဆုံးပါဖြစ်လဲဆိုတော့သူ့ရဲ့သားနဲ့သမီးဟာပျက်စီးသွားတယ်လူကျုံးမရဖြစ်ခဲ့တယ်ဒါပေမဲ့နောက်ကျသွားပြီဖြစ်ခဲ့ပြီးပြီဒါကြောင့်ချစ်သောညီမောင်မတော်ကျွန်တော်တို့ကျွန်တော်တို့သွားရမယ့်နေရာကျွန်တော်ရဲ့အိမ်မိသားစုကိုပဲဖြစ်ပါလေ ဒီနေရာမှာရှိကြတဲ့ညီကိုမမအားလုံးကိုဒီနေ့ဒီချိန်ခါမှာကျွန်တော်ပန်ကြားလို့တာကမိသားစုကိုတတိယပါလို့ကျွန်တော်အနေနဲ့အဲ့လာပဲပြောပါကျွန်တော်ဝိညာဉ်ချင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်